အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဆိုတော့ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့နမဲကျော်ပြင်သစ်ထိပ်သီးကလပ် Paris Saint-Germain အသင်းကတော့လက်ရှိမှာသူတို့အနေနဲ့ Thomas Tuchel ရဲ့နေရာမှာအစားထိုးဖို့အတွက် Mauricio Pochettino ကိုယာထားပြီးပြီလို့ဆိုပါတယ်။ဟိုတနေ့က Old Trafford မှာကစားခဲ့တဲ့Manchester United နဲ့ပွဲမှာတကယ်လို့များ PSG များရှုံးနိမ့်ခဲ့ရင်သူ့ရဲ့နေရာမှာ Pochettino နဲ့အစားထိုးဖို့အသင့်ပြင်ထားတယ်လို့ report တွေမှာဖော်ပြထားလို့ရာသီကုန်ထိ PSG ရဲ့ရလဒ်ပိုင်းတွေတိုးတက်ဆွမ်းဆောင်နိုင်ခြင်းမရှိဘူးအောင်မြင်မှုမရခဲ့ရင်တော့ Thomas Tuchel နေရာမှာအစားထိုးဖို့ Pochettino ကိုယာထားပြီးဖြစ်တယ်လို့ဒီ report တွေမှာဖော်ပြထားတာပါလက်ရှိမှာတော့ဖိအားတွေများနေပြီးတော့ Pochettino ရဲ့ pressure ခံရတဲ့ Zidane ကလည်းကလပ်သင်းကကစားသမားတွေရဲ့နာခံမှုတွေမရရှိပဲသူ့ရဲ့ dressing room ကိုသူလုံးဝကိုအခြေအနေမကောင်းတဲ့အခြေအနေမျိုးရှိနေတယ်လက်ရှိမှာဟိုတနေ့ကချန်ပီယံလိပွဲရှုံးသွားပြီးတဲ့အပွဲမှာအသင်းကကစားသမားတွေတော်တော်များများက Zidane အတွက်မကစားပေးချင်ကြဘူးဆိုပြီးတော့သတင်းတွေထွက်ပေါ်လာခဲ့တာပါ Top Sport ရဲ့ဖော်ပြချက်အရ Zidane အနေနဲ့ Odegaard တို့ Eden Hazard တို့ Rodrigo တို့ Vinicius Junior တို့လိုကစားသမားတွေကိုစိတ်ကုန်နေသလိုတစ်ဖက်ကဝိုင်းကစားသမားတွေက Toni Kroos Modric တစ်ဖက်က Marcelo တို့ကစားသမားတွေကလည်း Zidane အတွက်ကစားပေးချင်လို့ချင်းမရှိတော့ဘူးဆိုပြီးတော့ report တွေမှာဖော်ပြထားလို့ Zidane အနေနဲ့သူ့ရဲ့ဝင်လက်ကန်တွေကစီလုံးမှုပြိုကွဲနေတယ်ဆိုတဲ့သတင်းတွေလည်းကြားနေရတယ်။ Real ဘက်ကတော့အခုလောလောဆယ်မှာသူ့ကို Mönchengladbach နဲ့ Champions League ပွဲထိအချိန်ပေးထားတယ်။တကယ်လို့အဲ့ဒီ Champions League ပွဲမှာဒါအခြေအနေမကောင်းခဲ့ရင်တော့သူ့ကိုယာဒူးကထုတ်ပယ်ပြီးMauricio Pochettino ဒါမှမဟုတ် Raul နဲ့အစားထိုးသွားပွဲရှိတယ်ဆိုပြီးတော့ report တွေမှာဖော်ပြထားပါတယ်။တခါကွယ်လွန်သွားပြီဖြစ်တဲ့နမဲဂျော်ဂန်ဝင်တိုက်စစ်မှုကြီး Diego Maradona ရဲ့သားတစ်ယောက်ဖြစ်တဲ့သူကဘာပြောလဲဆိုတော့ Argentina လေဝေးစဉ်အသင်းရဲ့နံပါတ်10ကျော်နံပါတ်ကို Lionel Messi အနေနဲ့မဝတ်သင့်မဲ့သူ့ဖေကို honor ပေးပြီးတော့အနာပေးတဲ့တယ်လို့တောင်းဆိုလိုက်ပါတယ်။ဆိုတော့ Maradona ဟာ Argentina အတွက်1986ခုနှစ်ကမ္ဘာဖလားပြိုင်ပွဲကြီးကိုဘိုးဆွဲအောင်ဆွမ်းဆောင်ပေးသူပါ။ဒါပြင်1990ခုနှစ်ကမ္ဘာဖလားပြိုင်ပွဲကိုလည်းဘိုလူပွဲရအောင်ဆွမ်းဆောင်ပေးခဲ့ပြီးတော့အာဂျင်တီးနားပြည်သူတွေရဲ့အသေးဆွဲပုံကိုလည်းဖြစ်ပါတယ်။သူကွယ်လွန်သွားချိန်မှာသူ့သားဖြစ်သူကိုယ်တိုင်ကမက်ဆီအနေနဲ့ဘာစီလိုနာအသင်းမှာနံပါတ်10ဝတ်ပေမဲ့အာဂျင်တီးနားရဲ့နံပါတ်10ကိုတော့သူ့အနေနဲ့ဆွန့်လွတ်ပြီးတော့ဒီဂိုမာရာဂိုနာကိုဂုဏ်ပြုသင့်တယ်ဆိုပြီးတော့သူကပြောခဲ့တာပါ။တခါဘာစီလိုနာအသင်းကတိုက်စစ်မှုမက်ဆီကတော့ဒီဂိုမာရာဒိုနာတည်ဆုံးသွားခဲ့တဲ့ကြောင့်သူ့အနေနဲ့အောင်မေ့ပွဲရာဂုံပြူတဲ့အောင်ပွဲခံမှုတစ်ခုလုပ်ခဲ့တယ်အဲ့ဒါကဟိုတနေ့ကအိုဆာဆူတာနဲ့ပွဲမှာသူလုပ်ခဲ့တဲ့အတွက်လာလီဂါကသူ့ကိုပြစ်ဒဏ်ချပြီးဘာဆိုနာသင်းကိုယူရို3350ချပြီးတော့မက်ဆီကိုယူရို3000ချတယ်ဒါလူကြီးဖြစ်သူရဲ့အဆိုရတော့ဒါပွဲပြီးမှသူ့အနေနဲ့ဒီလိုဖြစ်ရမျိုးကို report မလုပ်ချင်ပေမဲ့ဒါကသူ့ရဲ့စီမင်းစီကန်တိုင်းတိုင်းလာလီဂါဘောလုံးပွဲကြိုကို report လုပ်တဲ့အခါမှာလာလီဂါကမက်ဆီနဲ့ဘာဆိုနာအသင်းကိုပြစ်ဒဏ်ချခဲ့တယ်ဂျူဗန်တက်စ်အသင်းကလည်းဘာဆိုနာကရောင်းထုတ်ဖို့ပြင်ဆင်နေတဲ့နောက်ခံလူဆမ်မွဲUTD ကိုလိုချင်တယ်လက်ရှိမှာ Juventus ကနီးပြအန်ဒရီဖီယာလိုကဆမ်မွဲ UTD ကိုကြိုက်နေတဲ့သူဖြစ်ပြီးတော့သူ့အနေနဲ့အနာဂတ်ခံစစ်ပိုင်းအတွက်အားဖြည့်ခြင်းတယ်လက်ရှိမှာ Juventus ကဝါရဲ့နောက်ခံလူခီလီနီကဒဏ်ရာပြဿနာတွေများစွာရှိနေသလိုအခြားကစားသမားတွေကလည်းအထိတ်တန်းအဆင့်ရှိတဲ့ကစားသမားတွေမှုတ်တော့ဒီလစ်နဲ့ဘူနူချီကိုပဲအားကိုနေရတာပါဒါကြောင့် UTD လိုအတွေ့အကြုံရှိတဲ့နောက်ခံလူမျိုးကိုလိုချင်နေတဲ့ကြောင့် Juventus အသင်းကဘာဆိုနာနောက်ခံလူကိုဇန်နဝါရီကာလမှာကြိုးပမ်းပွဲရှိတယ်ဆိုပြီးတော့စပိန်နာမည်ကြီးသတင်းစာမန်တိုဒီပိုသတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ်။ Juventus ကနီးပြအန်ဒရီဖီယာလိုကလက်ရှိမှာကလပ်သင်းဟာခြေစွမ်းတည်နေမှုမရှိဘဲ up and down ဖြစ်ပြီးတော့ inconsistent ဖြစ်နေတဲ့အပေါ်လုံးဝကိုစိုးရိမ်ပူပန်မှုမရှိဘူးလို့ဆိုလိုက်ပါတယ်။လက်ရှိမှာတော့ဖီယာလိုရဲ့အသင်းဟာခြေစွမ်းတည်ငြိမ်မှုမရှိသူတသက်မထဲမရှိဘဲပွဲတိုင်းမှာသူတို့အနေနဲ့အတက်ကြအရန်များနေတာပါ။ဒါပေမဲ့ဖီယာလိုကတော့သူ့အသင်းရဲ့ခြေစွမ်းကိုစိုးရိမ်ပူပန်မှုမရှိကြောင်းနဲ့ကလပ်သင်းဟာပြီးခဲ့တဲ့နှစ်ကလိုပဲအောင်မြင်မှုတွေကိုစွမ်းဆောင်နိုင်လိမ့်မယ်လို့ဆိုလိုက်ပါတယ်။နာပိုလီသင်းရဲ့တိုက်စစ်မှုလည်းဖြစ်တဲ့အသင်းကောင်းဆောင်ဖြစ်တဲ့ Lorenzo Insigne ကတော့ဒီနှစ်ရာသီမှာသူတို့အနေနဲ့ Europa League ကြိုင်ပွဲမှာချန်ပီယံဖြစ်နိုင်တယ်လို့ဆိုလိုက်ပါတယ်။ Insigne ရဲ့အဆိုအရနာပိုလီဟာဒီနှစ်ရာသီမှာသူတို့အနေနဲ့တောင်တင်းတဲ့အသင်းတစ်သင်းကိုပိုင်ဆိုင်ထားသလို Diego Maradona ကိုဂုဏ်ပြုတဲ့အနေနဲ့ Europa League ဖလားကိုအရယူသွားဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။တခါဟိုတနေ့ကအာဆင်နယ်ပွဲမှာဦးကောင်းဒဏ်ရာရပြီးခေါင်းအပ်သွားတဲ့အထိဖြစ်ခဲ့တဲ့ Wolverhampton ရဲ့တိုက်စစ်မှု Raul Jimenez နဲ့ပတ်သက်ပြီးတော့ Wolf ပရိသတ်တွေကတခုခုလှုပ်ပေးခြင်းကြတယ်။ဒါကြောင့် Raul Jimenez နဲ့ပတ်သက်ပြီးတော့ Kieran Niwe ဆိုတဲ့တယောက်ပေါ်အသက်34နှစ်ရွယ်ရှိတဲ့ Wolf ပရိသတ်တယောက်က online မှာfundraising post ကိုထောင်ပြီးတော့ charity ပုံစံမျိုးပေးသက်တွေကိုပတ်စံတောက်ခံခဲ့ရပေးသက်တွေတော်တော်များများကလှူခဲ့တယ်ဆိုတော့သူက9500အထိသတ်မှတ်ခဲ့ပေမဲ့တကယ်တမ်းမှာ Wolverhampton ပေးသက်တွေအားလုံးကလှူဒန်းရင်းနဲ့16500အထိဖြစ်တဲ့45မီတာရှည်ပြီးတော့အမြင့်17မီတာရှိတဲ့ Raul Jimenez အတွက်ဆူတောင်းတဲ့ဘန်နာအကြီးကြီးကိုသူတို့ကလုံနေတယ်ဗျာအဓိကဘာလဲဆိုတော့Jimenez ကသူတို့အသင်းနဲ့အတူရှိကြောင်း
သူတို့က Jimenez အတွက်ကို support လုပ်နေကြောင်းကိုသူကပြသခြင်းတဲ့ကြောင့် online မှာ charity တစ်ခုကိုလုပ်ခဲ့ရင်က Wolverhampton ပြည်သက်တွေလှူဒန်းမှုက16500တိရှိတယ်ဒါကြောင့်ဒီတစ်ပတ်ကံမဲ့ Wolves ရဲ့ပွဲစဉ်မတိုင်မီမှာ Raul Jimenez အတွက်17မီတာမြင့်တဲ့ဘန်နာကြီးကိုကိုင်းပြီးတော့သူ့အတွက်ဆူတောင်းပေးသွားမယ်လို့ဆိုပါတယ်နောက် Chelsea အသင်းရဲ့ပိုင်ရှင် Roman Abramovich ကလက်ရှိမှာထိပ်တန်း agent တယောက်ဖြစ်တဲ့ Zahavi နဲ့တိတ်ကိုရင်းနှီးသူပါ Zahavi ရဲ့လက်ရှိကစားမဟာ David Alaba ပါဒီက Chelsea က Abramovich နဲ့ရင်းနှီးတဲ့ Zahavi ရဲ့အကူအညီနဲ့ David Alaba ကိုအသင်းကိုခေါ်ဖို့လုပ်နေတယ်ဆောင်းရာသီကာလမှာတည်းကကြိုက်တဲ့အသင်းတစ်သင်းကိုသဘောတူညီမှုရဖို့အခွင့်အရေးရှိတဲ့ David Alaba ဟာလာမယ့်ရာသီမှာစာချုပ်တက်တန်းကုန်ဆုံးမယ်ဆိုတော့ Chelsea အနေနဲ့သူ့ကိုလက်ဦးမှုရယူဖို့အသင်းပိုင်ရှင်ဖြစ်သူရဲ့ညွှန်ကြားချက်နဲ့ Zahavi ကိုစပြီးဆွေးနွေးနေတာပါဆိုတော့ David Alaba ကိုတကယ်လို့သာခေါ်ခဲ့မယ်ဆိုရင် Chelsea ဘက်က Declan Rice ကိုခေါ်ယူမဲ့အစီအစဉ်ကိုတော့ရပ်တန့်လိုက်မယ်လို့သတင်းတွေမှာဖော်ပြထားပါတယ်ဒါက Chelsea ကဟိုတနေ့က Champions League ပွဲမှာ4ဂိုးသွင်းခဲ့တဲ့တိုက်စစ်မှု Olivier Giroud ကသူ့အနေနဲ့4ဂိုးသွင်းသွားပြီးလက်ရှိမှာ Chelsea ရဲ့အခြေအနေနဲ့ပတ်သက်ပြီးသူ့အနေနဲ့စိုးရိမ်ပူပန်မှုမရှိဘူးလို့ဆိုထားတယ်ဂျရူးကိုတိုင်က Chelsea တဲ့မှာဆက်ရှိခြင်းလို့သူ့အနေနဲ့လန်ဒန်မြို့မှာအခြေချထားပြီးတဲ့အတွက်သူဟာမိသားစုကလည်းလန်ဒန်ကနေပြောင်းရွှေ့ခြင်းပုံမရဘူးဂျရူးက Chelsea မှာသူ့အနေနဲ့ပွဲထွက်ကစားခွင့်မရဘဲလူစားဝင်ကစားခွင့်ရနိုင်မယ်လေသူ့အနေနဲ့ပြဿနာမရှိဘူးလို့ဆိုထားပြီးတော့သူပါဝင်ကစားခွင့်ရတဲ့အချိန်မှာအကောင်းဆုံးပေးဆက်သွားမယ်လို့ဂျရူးကဆိုခဲ့တာပါတခါ Tottenham နဲ့ Chelsea ရဲ့နီးပြဟောင်းလည်းဖြစ်တဲ့အင်္ဂလန်လူရေးစဉ်ရဲ့နီးပြဟောင်းတယောက်ဖြစ်တဲ့ Green Hotel ကတော့လက်ရှိ Frank Lampard ရဲ့ကစားမစူပါဘူးနဲ့ Chelsea အသင်းဟာ Real Madrid တို့ Barcelona အသင်းတို့ထက်တောင်ပိုကောင်းတယ်လို့သူကချီးကျူးပြောကြားလိုက်တယ်။ Lampard ရဲ့အသင်းကဟိုတနေ့က Sevilla ကို4ဂိုးပြတ်နဲ့နိုင်လိုက်တဲ့ပွဲအပြီးမှာ Green Hotel ကတော့ Lampard ရဲ့ Chelsea အသင်းကကစားမအင်အားရောခြေစွမ်းပိုင်းဟာလက်ရှိလာလီဂါကထိပ်သီးကလပ်ဖြစ်တဲ့ Real Madrid Barcelona ထက်ပိုကောင်းတဲ့အသင်းဖြစ်တယ်လို့ဆိုခဲ့ပြီးဒီနေ့ရာသီမှာသူတို့အသင်းဟာအောင်မြင်မှုတစ်ခုခုပြုလုပ်နိုင်လိမ့်မယ်လို့ချီးကျူးလိုက်ပါတယ်။တခါ Aston Villa အသင်းရဲ့လက်ထောက်နီးပြလည်းဖြစ်တဲ့ Chelsea ရဲ့ဂန်ဝင်အသင်းကောင်းဆောင်ဟောင်းဖြစ်တဲ့ John Terry ကတော့ဒါဘီနီးပြယာဒူးကိုရဖို့နီးစပ်နေတယ်။ဒါဘီအသင်းရဲ့ပိုင်ရှင်ဖြစ်သူကိုယ်တိုင်က Wayne Rooney ထက် John Terry ကိုနီးပြဖြစ်ခန့်ချင်တယ် Rooney ကိုတော့လက်တော်မှာယာယီနီးပြဖြစ်ခန့်ထားပေမဲ့သူတို့အနေနဲ့ John Terry ကိုနီးပြချုပ်ဖြစ်ခန့်အပ်ချင်ပုံရတယ်။ဒါကြောင့် John Terry ကလည်းတကယ်လို့များသူ့ကိုနီးပြယာဒူးကမ်းလှမ်းခဲ့ရင် Chelsea ရဲ့အသင်းပေါ်ဟောင်း Ashley Cole ကိုသူ့ရဲ့နီးပြအဖွဲ့ဝင်တွေကိုဆွဲခေါ်သွားဖို့အစီအစဉ်ရှိတယ်လို့ဆိုပါတယ်။ခါ Leicester City အသင်းကလည်းကွင်းလယ်ပိုင်းကစားမတယောက်ကိုလိုချင်တယ်။ဒါကတော့ William Carvalho ပါ။ Real Betis အသင်းကနေပြီးခဲ့တဲ့နွေရာသီတုန်းကအရခေါ်ယူဖို့နီးစပ်ခဲ့ပြီးမှပြတ်ပြေခဲ့တဲ့ William Carvalho ကိုခိုးချင်တဲ့28နှစ်အရွယ်ရှိတဲ့သူကလက်ရှိမှာ Leicester က NDD ကိုဆုံးရှုံးထားတဲ့အတွက်ကြောင့်ကွင်းလယ်ပိုင်းကိုအားဖြည့်ခြင်းလို့ Carvalho ကိုလိုချင်တာပါ။ပေါင်25တန်းဈေးသက်မှတ်ထားတဲ့သူကို Leicester အသင်းရဲ့နီးပြ Brendan Rodgers ကကလပ်သင်းကိုခေါ်ယူပေးဖို့တောင်းဆိုထားပြီးတော့ကလပ်သင်းအနေနဲ့ဒီထက်ပိုကောင်းတဲ့ကွင်းလယ်တယောက်ကိုရရှိဖို့လိုအပ်တယ်လို့ဆိုပါတယ်။ဒါကလီဗာပူးအသင်းကလည်းရာသီကုန်မှာအသင်းကထွက်ခွာတော့မဲ့ကွင်းလယ်ကစားမ Final တန်းကိုဆက်ထိန်းထားဖို့ကြိုးပမ်းနေစေဖြစ်တယ်။ Jurgen Klopp ကတော့ Final တန်းကိုသူ့အနေနဲ့အသင်းမှာစာချုပ်တိချုပ်ဆိုတာကိုမြင်ကျင်တယ်လို့ဆိုခဲ့သလိုကလပ်သင်းဘက်ကလည်းသက်တမ်းတိုးနိုင်လိမ့်မယ်လို့ယုံကြည်နေကြောင်းဆိုခဲ့တာပါ။ပြီးခဲ့တဲ့ဂျပန်တုန်းကတော့ Final ကလီဗာပူးရဲ့ကာလန်တဲ့စာချုပ်တိ2ကြိမ်3ကြိမ်လောက်ကိုပယ်ချခဲ့ပြီးနောက်ရာသီကုန်မှာအသင်းကထွက်ခွာဖို့ပြင်ဆင်နေတာပါ။သူ့ရဲ့ဆရာဟောင်းဖြစ်တဲ့ Ronald Koeman ရဲ့ဘာဆိုနာကိုသူပြောင်းရွှေ့ချင်နေတယ်လို့သတင်းတွေမှာဖော်ပြထားပါလီဗာပူးအနေနဲ့တော့ Trent Alexander-Arnold ကိုဒီတစ်ပတ်အတွင်းပွဲစဉ်တွေမှာသုံးနိုင်မှာမဟုတ်ပေမဲ့ဒီပတ်ကျော်လောက်မှာပဲ Trent ကိုကလပ်သင်းရဲ့ပွဲစဉ်တွေမှာပြန်သုံးနိုင်ဖို့မျှော်လင့်နေတယ်လို့ဆိုပါတယ်လက်ရှိမှာတော့ Trent အပါအဝင်ကစားမတွေတော်တော်များများဒဏ်ရာရနေတဲ့ James Milner အပါအဝင်နောက်ဆုံးဂိုးသမား Alisson Becker ပါဒဏ်ရာရနေတာပါဒါကြောင့်လီဗာပူးအနေနဲ့နောက်ပွဲစဉ်တွေမှာကစားမတွေကိုတေချာ rotate လုပ်သွားပြီးတော့ injury ကင်းနိုင်အောင်သူတို့ဘက်ကအကောင်းဆုံးစူးစမ်းသွားမယ်လို့ဆိုပါတယ်တခါကျွန်တော်တို့မှတ်မိလား Arsenal နဲ့ Manchester City မှာခြေစွမ်းပြခဲ့တဲ့နောက်ခံလူ Gil Clichy ကတော့အခုလောဆယ်မှာ Switzerland ကကလပ်အသင်းတစ်သင်းကိုပြောင်းရွှေ့သွားပြီး35နှစ်ရွယ်ရှိတဲ့ Clichy ဟာအသင်းလက်မှတ်ဖြစ်နေရင်က Switzerland က Savernati ဆိုတဲ့အသင်းပြဒီအသင်းကိုပြောင်းရွှေ့သွားတာပါဒီအသင်းမှာအားကစားဒရိုက်တာဖြစ်ဆောင်ရွက်သူကအရင်က Arsenal အသင်းရဲ့နောက်ခံလူဟောင်းတယောက်ဖြစ်တဲ့ Sandro ပါ Philip Sandro ကအဲ့အသင်းရဲ့အားကစားဒရိုက်တာဖြစ်ဆောင်ရွက်နေချိန် Clichy ကိုသူ့အသင်းကိုခေါ်ယူလိုက်တာလည်းဖြစ်ပါတယ် Manchester City ရဲ့နီးပြဖတ် Guardiola ကတော့ကလပ်အသင်းနေနဲ့ John Stones ကိုဒီနေ့ရာသီမှာကောင်းကောင်းမွန်မွန်သုံးသွားမယ်လို့ဆိုထားတယ် John Stones ဟာဒဏ်ရာပြဿနာတွေနဲ့အများကြီးလွဲချော်နေတာကြောင့်ဒီနေ့ရာသီမှာသူ့အသင်းအတွက်အရေးပါတဲ့ကစားမဖြစ်မယ်ကလပ်အသင်းမှာတော့ Stones ရဲ့
Amri Labo ရဲ့ Ruben Diaz ရဲ့အပြင် Nathan Ake နဲ့ခံစစ်မှုလျောက်ကိုသူအလှည့်ကျသုံးသွားဖို့အတွက်ဂျွန်ဆုံဟာဒီနေ့ရာသီမှာသူ့အတွက်တကယ်ကိုအရေးပါတဲ့ကစားမတစ်ယောက်ဖြစ်တယ်လို့ဆိုလိုက်ပါတယ်။ဒါကအာဆင်နယ်အသင်းရဲ့နီးပြကြီးအာဆင်ဗင်ဂါကတော့နီးပြဘွားအနားယူသွားတဲ့အချိန်သူ့အနေနဲ့ဆာဗီယာအသင်းကသူ့ကိုလောက်ခလာစာအများကြီးပေးပြီးတော့နီးပြအဖြစ်ကမ်းလှမ်းခဲ့တယ်။ဒါပေမဲ့အာဆင်ဗင်ဂါကဒါကိုညှင်းဆန်ပယ်ချခဲ့တယ်။လက်ရှိမှာတော့ဗင်ဂါဟာကမ္ဘာဘောလုံးလောကရဲ့လူငယ်တွေတိုးတက်နိုင်မဲ့ project ရဲ့အဓိကတာဝန်ရှိသူအကြီးအကဲဖြစ်ဆောင်နေတယ်လို့ FIFA ရဲ့အရေးပါတဲ့ယာဒူးတစ်ခုကိုလည်းရယူထားသူပါ။အာဆင်နယ်အသင်းရဲ့နီးပြမီကေအာတီတာကဒါဗစ်လူးဝစ်ကလာမဲ့မြောက်လန်ဒန်ဒါဘီဘက်မှာပြန်ပွားဖို့အသင့်ရှိနေတယ်လို့ဆိုထားတယ်။အာဆင်နယ်ဘက်ကဥကောင်းတန်ရထားတဲ့လူးဝစ်ကိုအသင်းမှာပြန်ပါနိုင်မှုမျှော်လင့်နေသလိုလက်ရှိမှာလည်းသူ့ရဲ့အခြေအနေကတိုးတက်မှုရှိတဲ့အတွက်ကြောင့်ဒီတစ်ပတ်ကံမဲ့မြောက်လန်ဒန်ဒါဘီဘက်မှာသူ့ကိုပြန်ပါဖို့ရှိနေတယ်လို့ဆိုပါတယ်။ချန်ပီယံလိမှာဒဏ်ရာရသွားတဲ့ Manchester United ရဲ့ Marcus Rashford ကလည်းဒီတစ်ပတ်ကံမဲ့ပွဲကိုလွဲချော်ပွဲရှိတယ်။ပခုံးတန်ရာပြန်ရသွားတဲ့ Rashford က PSG နဲ့ပွဲမှာလူစားလဲခဲ့ရတာပါ။ဆိုတော့ United က Rashford ရဲ့ဒဏ်ရာကိုဆက်ပြီးတော့စောင့်ကြည့်စစ်ဆေးနေစေဖြစ်ပြီးတော့ဘလောက်တိုင်းထားဒီနားရမလဲ West Ham နဲ့ပွဲမှာပါဝင်နိုင်မလားဆိုတာမသေးကြဘူးလို့ပြောထားတယ်။ report တွေရတော့ Rashford ဟာဒီတစ်ပတ်ကံမဲ့ West Ham နဲ့ပွဲကိုလွဲချော်ပွဲရှိတယ်လို့ဆိုပါတယ်။နောက် Manchester United ရဲ့ဂန်ဝင်ကွင်းလက်ကစားမ Posco ကတော့တိုက်စစ်မှု Anthony Martial အနေနဲ့သူ့ရဲ့ဂိုးသွင်းစွမ်းရည်ကိုဒီထက်ပိုတိုးတက်ဖို့လိုအပ်တယ်လို့သတိပေးပြောကြားလိုက်ပါတယ်။ PSG ကိုသူအသေးချာပေါက်ဂိုးရနိုင်မဲ့အခွင့်အရေး2ကြိမ်ရခဲ့ပေမဲ့သူ့ရဲ့လွဲချော်မှုကြောင့် Manchester United ဟာအိမ်ကွင်းမှာရှုံးနိမ့်သွားခဲ့တယ်ဖြစ်ခဲ့တာပါ။ဒါကြောင့် Posco ကတော့ Anthony Martial ရုံးကန်နေရတာအထူးသဖြင့်ဂိုးပေါက်ရတဲ့အချိန်မှာဂိုးသွင်းမသေးကြတာဟာ Anthony Martial အတွက်ဒီတက်ဂိုးသွင်းသေးကြဖို့ပိုကျင့်ဖို့လိုအပ်တယ်ပို့ပြီးတော့အကြံဉာဏ်တွေယူဖို့လိုအပ်တယ်ဆိုပြီးတော့ Posco ကသူ့ကိုတိုက်တွန်းခဲ့တာပါ။ Tottenham Hotspur က Dele Alli ကိုရောင်းထုတ်ဖို့လုပ်နေတယ်။ဆောင်းရာသီကာလမှာ Dele Alli ကိုရောင်းဖို့ပြင်ဆင်တယ်လို့ Jose Mourinho ကလည်း Dele Alli ကိုလုံးဝမကြိုက်တဲ့အခြေအကြောင်း Spa အသင်းကနေသူ့ကိုထွက်ခွာခွင့်ပေးဖို့ရှိနေတယ်။ Spa ကတော့သူတို့ကကွင်းလင်ကစားမတစ်ယောက်ကိုကလပ်အသင်းမှာရေရှည်ထိန်းထားဖို့လုပ်ပေမဲ့ဒေလီအလီရဲ့ခြေစွမ်းရအသင်းမှာခြေစွမ်းပြနိုင်တဲ့အခြေအနေမျိုးမရှိလို့မိုရီညိုကလက်လွတ်ဆုံးရှုံးဖို့အထိရှိတယ်လို့ဆိုခဲ့တာပါ။နောက်အာဆနယ်အသင်းနဲ့ရင်ဆိုင်ရမယ့် Tottenham Hotspur ရဲ့နောက်ခံလူ Eric Dyer ကတော့မြောက်လန်ဒန်ဒါဘီပွဲမှာသူတို့အနေနဲ့တကယ်ကိုခက်ခဲတဲ့ပွဲကိုရင်ဆိုင်ရမယ်လို့ပြောလိုက်တယ်။အဓိကအာဆနယ်ဟာဘလို့ပဲအခြေအနေဆိုးနေပါသေးဒီလိုမြောက်လန်ဒန်ဒါဘီပွဲမှာဘယ်အသင်းမှလွယ်ကူကူအသာစီးရမှာမဟုတ်သူတို့အတွက်လည်းအမတန်ခက်ခဲတဲ့ပွဲကိုကစားရမှာမြောက်လန်ဒန်ဒါဘီပွဲမှာသူတို့အသင်းကပဲဖြစ်ဖြစ်အာဆနယ်ကပဲဖြစ်ဖြစ်ခြေစွမ်းမကောင်းတဲ့အချိန်မှာလဲဒါဘီပွဲတစ်ပွဲနဲ့အညီအကောင်းဆုံးတုတ်ပြန်ကစားမှာဖြစ်လို့သူတို့အတွက်လည်းခက်ခဲတဲ့ပွဲကိုရင်ဆိုင်ရမယ်လို့ပြောကြားခဲ့တာပါဒါတွေကတော့နောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ